နော်အပြောတော့နေစားရေတော့ဓာတ်ရသွားတာဖြစ်ပါတယ်ကံဝါလူတွေလည်းဝမ်းနေသွားပြီ
ဟုတ်လားဘယ်ရင်တက်ကမြေဆောင်နဲ့တောဆောင်နဲ့တောနဲ့သာသနာ့ဆောင်ကဘာဆောင်နဲ့အားလုံးဆံမြေတက်ကအားလုံးကုသိုလ်အများရကြပါစေမိုက်မာနေရမိုက်မာ